အားလုံးမင်္ဂလာပါညီမတို့ရှိခိုးရင်ဖြစ်ပါတယ်ရှင်ညီမက random alphabet question လေးဖြေဖို့အတွက် master မြန်မာကိုရောက်ရှိနေရဖြစ်ပါတယ်ရှင်ဘယ် question လေးကြောက်မလဲဆိုတာစောင့်ကြည့်လိုက်ကြရအောင်来来来，公里加把子，开始啦 ！S， 师傅，我家我家那趟别人的千里呀，啊，过来到老师路线，对面路边是的千里的包家，哎，的千里呀，叫着，带过来对着不讲没听见不咯？师傅叫带过来，俺好妹妹带过来木里有的包家，哎，然后那个先苦表妹。ဘယ် question လေးကြားမလဲဆိုတာကိုကြည့်ကြရအောင်လည်းလေးကြပါသေးတယ်လေးကြပါသေးတယ်နီစီဆုံးဖြတ်ခတ်တဲ့အလုပ်တွေဆိုလို့ရှင်တော့အလုပ်နှစ်ခုတိုက်နေတဲ့အချိန်လေးမှာဘယ်လုပ်ကိုရွေးရမလဲဆိုတဲ့ဟာဆုံးဖြတ်ရအခက်ဆုံးအရာပဲပေါ့ဒါပေမဲ့ပထမအောင်ဆုံးကိုစီကိုလာတဲ့အလုပ်ပေါ့နော်အဲ first call အရင်ခေါ်တဲ့ဖုန်းတော့အရင်ဆုံးဒီအလုပ်ကိုရွေးချယ်ပြီးဥမာပေါ့ဒီက23ရက်နေ့ဆိုလို့ရှိရင်ပွဲရီတော့လျှောက်တိုက်တယ်ဒီငါပွဲတိုက်တယ်ဆိုလို့ရှိရင်ကိုယ်ပထမဆုံးလက်ခံထားတဲ့အလုပ်ကိုရင်ဦးစားပေးလိုက်တယ်နောက်လောက်ကဘလောက်ပဲဟိုအမှုပညာကြီးရရဘလောက်ပဲအရေးကြီးကြီးပေါ့နော်အဲ့တော့ဆုံးဖြတ်ရခတ်တဲ့အလုပ်တွေလည်းရှိခဲ့ဘူးတယ်အရင်ကဆိုရင်တော့တိတ်တော်မရှိဘူးပေါ့နော်ရင်းကတိတ်ဆုံးဖြတ်ရခတ်တဲ့အလုပ်တွေတိတ်မရှိဘူးကျွန်တော်တမီကုန်းလေးထပ်ပြီးရဖြစ်မယ်တနနတီလူတွေအလုံးလုံးတဲ့အခါမျိုးပဲဖြစ်ဖြစ်ကိုချစ်ချင်းမြတ်တာမျိုးမှာပဲဖြစ်ဖြစ် trauma ရောခဏခဏရခဲ့ဦးရဲပေါ့နော်တစ်ခါတလေကိုကအဲ့လိုမျိုးအနေခံရတာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လည်းအဲကိုချစ်ချင်းမြတ်တာမှာကိုချစ်သလောက်ပြန်မရတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လည်းအဲကိုမယုံကြည်ကြတာပဲဖြစ်ဖြစ်ပေါ့နော် trauma တွေကတော့နေ့စဉ်ရက်ဆက်လို့တယောက်တယောက်စီရပေးတဲ့ trauma တွေအကုန်လုံးတော့ရခဲ့တယ်ဒါပေမဲ့ကိုကဘလောက်ပဲ trauma ရရပေါ့နော်အလုံးငယ်ပဲကိုကိုရှစ်ဆက်ပြီးတော့ဖြတ်တန်းတယ်အလူတော်မြတ် trauma ရသွားပြီးတဲ့ခါကျလို့ရှိရင်လူတွေနဲ့ဝေးသွားတာမျိုးပဲဖြစ်ဖြစ်ဒီအလုံးတွေနဲ့ဝေးသွားတာမျိုးပဲဖြစ်ဖြစ်ပေါ့နော်အပေါင်းအသင်းနဲ့ဝေးသွားတာမျိုးပဲဖြစ်ဖြစ်ဖြစ်သွားတတ်ကြရပေါ့နော်ရှုပ်ဖို့ဆိုလဲဒီလူတွေကကို trauma ပေးရဆိုရင်အဲ့လူတွေနဲ့ဆက်ပြီးတော့ပေါင်းသင်းဆက်ဆံမှုတော့ကိုအရန်ကြောက်သွားတာမျိုးတွေကြုံခဲ့ရမှုလေပေါ့နော်အဲ့လိုအခြေအနေမျိုးမှာဆိုလို့ရှိရင်လည်းကိုကအဲ့လူတွေနဲ့ခဏဝေးပြီးတော့အလုပ်တွေလုပ်တယ်ပြီးနောက်ပိုင်းဆိုင်ရင်လည်းအဲ့စိတ်တွေကတော့ပြန်လဲပြင်ဆင်ပြီးတော့အဲ့လူတွေနဲ့ပြန်ပြီးစကားပြန်ပြောဖြစ်တယ်ပေါ့နော်အဲ့တခါလေးကျရင်တချို့လူတွေကကို trauma ပေးမှမသိပေးနေရဒါပေမဲ့သူတို့ကသတိမထားမိဘူးလူတိုင်းလူတိုင်းမှာကိုကစကားပြောတဲ့အခြေအနေမျိုးမှာစဉ်းစားပြီးပြောတာပိုကောင်းတယ်ဒီလူတယောက်မှာသူ့ရဲ့အားနည်းချက်ကဘာရှိတယ်သူ့ရဲ့စိတ်ခံစားမှုကဘာရှိတယ်သူ့ရဲ့တက်ဆိုင်ကဘာရှိတယ်ဒါမျိုးတွေမသိဘဲနဲ့ဘက်ကနေပြောလိုက်တဲ့အရာတခုကကိုယ့်အတွက်ကအရန်ဝင်စိတ်ကံစားချက်အရင်ဖြစ်စီတယ်။ဖြူပွားကြတော့စကားတစ်ခွန်းတိုင်းတစ်ခွန်းတိုင်းတမိုးထားတတ်တဲ့သူတေချာနားထောင်နေတဲ့သူဆိုတော့သူကကိုယ်ချက်ချင်းမြစ်တာနဲ့ပြောတယ်အဲ့ချက်ချင်းမြစ်တာရဲ့ညွှန်ထုတ်မှုကိုကိုယ်ခံစားရတယ်။သူကကိုယ်နာကျင်အောင်ပြောနေရလား၊သူကကိုယ်နှိမ်နေရလား၊ထိကြောင်ပြောနေရလားဆိုလို့ရှိရင်လည်းကိုကကိုယ်နှစ်ယောက်သုံးယောက်ကြောင့်မှပြောနေရင်လည်းကွာကြားနေရတယ်။အဲ့လို trauma မျိုးကနေ့စဉ်ရက်ဆက်တော့လူတွေစီကပေးတဲ့ဟာမျိုးတော့အများကြီးရပါတယ်။ဒါပေမဲ့အခုတော့ကျဉ်းလိုက်ရနေပါပြီ။ကဲနောက်ထပ်ဧကလင်းရေးထပ်ပြင်မယ်။တနေ့တန်W ရှင်ဘိုးတောင်းချင်တယ်ဆုလေးရတော့ရှင်ဘိုးရဲ့အမေကိုကြမ်းကြမ်းမမာနဲ့အသက်ရှင်ရှင်နေစေချင်တယ်ရှင်ဘိုးတို့ကဒါအကြီးမားဆုံးအရာပေါ့နော်ရှင်ဘိုးတို့အောင်မြင်မှုတွေချမ်းသာမှုတွေပိုင်ဆိုင်မှုတွေဒီရတဲ့ရှင်ဘိုးရဲ့အမေကိုဘာနဲ့မှမလင်းနိုင်အောင်ရှင်ဘိုးတို့ခုခုပေါ့နော်အရေးကြီးလို့တောင်းချင်တယ်ဆိုလို့ရှိရင်အမေကိုကြမ်းကြမ်းမမာနဲ့ရှင်ဘိုးအသက်ကြီးသွားတဲ့ဒီအုံမင်းသွားတဲ့ဒီသူ့ရှိနေစေချင်တယ်အဲ့ဒါရှင်ဘိုးတို့ကအကြီးမားဆုံးတောင်းချင်တယ်ဆိုတာဒီတစုပါပဲကဲနောက်ထပ်မိကုန်းလေးထပ်ပြောပြမယ်တန်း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 eရှင်ဘိုးရဲ့ emoji လေးကရှင်ဘိုးအသေးလေးအငြင်းနဲ့တုံးတယ်အသေးအမီလေးအငြင်းနဲ့တုံးတယ်အရှင်ဘိုးရဲ့ဖန်နေပဲဖြစ်ဖြစ်ရှင်ဘိုးကိုချစ်လို့ကမဝင်ရတဲ့သူဆိုလို့ရှင်ရှင်ဘိုးကစကားတွေအများကြီးပြန်ပြောလို့ရှင်အမားတွေပါမှာဆိုအသေးလေးအများကြီးပေးလိုက်တယ်ချစ်ချင်းမြတ်တာကိုရတာပေါ့နော်အားလုံးချစ်တယ်ဒီရင်မကြီးနဲ့အားလုံးချစ်တယ်အဲဒီမဆန်ညာထဲမှာဆိုလို့ရှင်တော့အကုန်လုံးမျက်နှာပြောင်းတဲ့စတီကာလေးပို့တာပေါ့အဲ့လိုမျိုးဒေါသထွက်တဲ့ emoji ပုံလေးရှင်ဘိုးကအမြင်ဒေါသထွက်တဲ့ဒါပေမဲ့ဒေါသထွက်တဲ့ emoji လေးပို့တာပေါ့အမေဒီဒီ Facebook မှာဒီ comment မှာဆိုတော့အသေးလေးအများနဲ့ပေးကိုပို့လိုက်လို့ရှိရင်တစ်ဖက်လူလိုက်ရှင်ခုံသွားအောင်ပေါ့ Okay ဂျာလေးကနိုင်လိုက်ပြီထချလားတခါတလေအဲ့လိုမျိုး tarot တွေပါတယ်ပဲဖြစ်ဖြစ်ပေါ့နော် Leo နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးဟောရတယ်ဆိုလို့ရှိရင်မှန်တယ်ပေါ့ Leo ကဥဆောင်ခြင်းနဲ့ပြောရဲရင်လည်းပြတ်သားတယ်နောက်လိုက်မလုပ်ချင်ဘူးဒေါသကြီးရယ်စိတ်ကောက်တတ်တယ်အပေကန်းရရောတယ်အဲ့လိုမျိုးစိတ်ပုတ်ဆိတ်ရုံမရှိဘူးဒါမျိုးတွေကအဲ့အဲ့လိုမျိုးဆိုင်းနေရမှာတော့ပါတယ်ပေါ့အဲအတိအကျတော့ဟိုဒေါသထွက်လို့စိတ်ကြောင်
မားတဲ့အမားတွေလည်းအများကြီးရှိရဲ့ပေါ့အဲ့တော့ဖတ်တဲ့စာရည်ထဲမှာလည်းသူပြောတဲ့ဟာတွေနဲ့အကုန်လုံးဒီလီယိုနဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကို့မှာအကုန်လုံးဖြစ်နေရတယ်ဆိုရင်တော့တော်တော်တိုက်ဆိုင်တယ်လို့ပြောလို့ရပါတယ်ဟုတ်ကဲဘယ်မင်းကုန်းလေးကြာမလဲဆိုတော့အလဲရနေနိုင်လိုက်မယ်နော်ဂျီကျင်းနဲ့ပတ်သက်ပြီးတော့အမတ်တရဆိုလို့ရှိရင်တော့ရှူပူကဒီခုလောက်ကစားပြီးလို့ရှိရင်တနိုင်လောက်ထိုင်အဲ့တော့ဂျင်ထွင်ခိုင်းအကုန်လုံးလာလာဆွဲခေါ်ရတာပေါ့နော်ပြီးလို့ရှိရင်ဘိုက်စာလို့ဆိုမှုစားလိုက်ဂျင်ဆော့လိုက်တော့တယ်အရင်တော့ဆိုတော့ဂျင်သွားတာအရင်ကြောက်တဲ့နေရာမှာပါအခုတော့အရင်ချစ်တဲ့စိတ်ကိုမွေးရတာပေါ့နော်ဘာလို့ရှူပူတို့ခန္ဓာကိုယ်ကငကိုရဲပေါက်180ကျော်လောက်ဝါခဲ့ရတယ်ဆိုတော့ဂျင်ကပဲအဓိကကိုယ့်ကိုယ်ကိုအသားကျစ်အောင်ပိုရုပ်ကိုပိုနုလာအောင်ဂျင်ကပဲလုပ်ပေးနေရှူပူတို့ဒီခန္ဓာကိုယ်ထဲမှာတဖြည်းဖြည်းနဲ့တက်ကြီးတာရုံရင်းပျက်စီးနေရတယ်ဆိုရင်ဂျင်ဆော့ခြင်းအပြင်ကိုယ်ကစိတ်တည်တဲ့ခုနပြောခဲ့တဲ့ trauma ရဲ့ဆိုလို့ရှိရင်ကျင်းဆော့ခြင်းအပြင်ကိုပျောက်သွားစေနိုင်တယ်ကိုတော့မူတီပူရလာစေနိုင်တယ်ကိုကို strong ဖြစ်စေနိုင်တယ်အဲ့ဒါဂျင်ပေါ့နော်ဂျင်နဲ့ပတ်သက်ပြီးအမှတ်တရတော့အခုဆိုလို့ရှင်ကိုဂျင်လေးက234ဂျင်ဘောက်စ်မှာစော့နေအဂျင်မှာအကုန်လုံးမောင်နှမတွေလိုဖြစ်နေတဲ့အခါပျော်ဖို့လည်းကောင်းတယ်ပေါ့နော်ပျော်ဖို့လည်းကောင်းတယ်မုတ်တွေလည်းစားရတယ်ပေါ့နော်ဂျင်မှာဆိုလည်းအနိုင်နေခြင်းနဲ့အဲ့လိုမျိုးပေါ့ဂျင်ထရိနာတွေအနိုင်ခြင်းနဲ့ဂျင်မှာလာစော့ရတဲ့တွေနဲ့အကုန်လုံးခင်နေတယ်ဆိုအမှတ်တရရတော့အဲ့လိုရှိရပေါ့ဒါကြောင့်မတရားရတော့တိတ်ထွေးထူးတော့မရှိပါအရင်တော့ဆိုတော့ဂျင်ကဂျင်ထရိနာရကပြောတယ်တလားဆော်တယ်တစ်နှစ်လောက်ပြတ်တယ်ရွှေဘူရွှေဘူ FOC ပေးတယ်ရွှေဘူကဘယ်တော့မှဂျင်မသွားတဲ့သူဆိုတော့အခုတော့ရွှေဘူကဂျင်ကိုပုံမှန်လေးသွားလေးရှိရဂျင်ကိုတော်တော်လေးချစ်နေရပါတော့ဂျင်လည်းပါလေးဖြစ်နေပါပြီရှင်ကဲအဲ့တော့ဘယ်မိကွန်းလေးဖြစ်မလဲဆိုတာကြည့်ပြီနော်နနနဝိုင်းအဲရွှေဘူက2021ခုနှစ်ကရွှေဘူအတွက်အမှတ်တရအဖြစ်ဆုံးပေါ့နော်အဲ့နှစ်ကဘာဖြစ်လဲဆိုရွှေဘူကဒီအနုပညာလောကရဲ့ဝင်ဝင်လာခြင်းမှာအကယ်မီဘန်းကအဖြစ်လဲစပြီးရွေးခံရတယ်ပြီးတော့မန်တက်ချီကလည်းတိကျဆောင်ပြင်းနဲ့ရွေးခံရတယ်ဆိုတော့ရွှေဘူရဲ့အဲ့ဒီ2020-2021ကရွှေဘူအတွက်ဘဝမှာအမှတ်တရအဖြစ်ဆုံးနှစ်ပေါ့နော်အဲ့နှစ်လေးကြီးကတော့ပြန်တွေးလိုက်တိုင်းရင်ခုန်ရတဲ့နှစ်မျိုးဒီလိုမျိုးရင်ခုန်ရတဲ့နှစ်မျိုးနောက်တဲ့နှစ်တွေမှာတိတ်ပြီးမတွေ့ရတော့ဘူးပေါ့နော်အဲ့နှစ်လေးကအမှတ်တရဖြစ်ပါရှင်ကဲနောက်ထပ်မိကုန်းလေးထပ်ပြီးရောရွေးမယ်နနယူအမေမြန်နိုင်တဲ့အဖြစ်ပြက်တည်းကအဲ3-4မျိုးလောက်ရှိရဲ့အဲဘာကြီးလဲဆိုရှီဘူရဲ့ fan နေပေါ့နော်ရှီဘူပထမအဆုံး surprise လုပ်တယ်အဲဟိုအနေနဲ့ရဲကပေါ့နော်တကယ်ဝေးတဲ့နေရာတွေကနေလာပြီးတော့အဲ last show ဒီမန္တလေးဒီအဲ့လိုမျိုးပြည်အဲ့လိုမျိုးဘက်ကနေပြီးတော့ရှီဘူစီကိုလာပြီးရှီဘူအမအားလုံးနဲ့ပေါင်းပြီး surprise တွေလုပ်တဲ့ဟာတော့ဘဝမှာအမတ်တရအဖြစ်ဆုံးနေမှာပါတယ်ပေါ့နော်အဲနောက်တဲ့တစ်ခုကကြတော့ဒီအနုပညာလောကထဲမှာကိုစပြီးတော့ရှိဘူးဒီအရွေးခံရတယ်ပေါ့မန်တဲ့ချိန်မှာစပြီးရွေးခံရအဲ့ဒါလဲ surprise အဖြစ်ဆုံးပဲပေါ့နော်အဲ့ဒါလေးတွေကတော့ကိုယ့်အတွက်အမှတ်တရပါပဲဟုတ်ကဲတော့ထမင်းကုန်းလေးထပ်ပြီးဖြေပါအောင်မရှင်အေးတရားတဲ့တော့မယ်ဆိုတော့ရှိဘူးကလေအဲ့လိုမျိုးဒီအဲ့လိုမျိုးပန်းနေအများရှိရနေရတော့ရေတခုနေရှိရနေရတော့သွားကြတယ်ပေါ့နော်ဒါပေမဲ့ရှိဘူးကတရားတဲ့တော့တော့တိတ်မသွားရတဲ့သူဆိုတော့တကယ်လို့သွားမယ်ဆိုလို့ရှိရင်တော့အဓိကအရေးကြီးဆုံးအရာတွေဟန်းကျယ်တို့အဲပြီးလို့ရှင်အဲရွှေဘူကဒီတွန်းနဲ့သွားလို့ရှင်တ िश ူးသုံးတာလေတ िश ူးတွေတို့အဲအဲ့လိုမျိုးတွေပေါ့နော်ပြီးစားစီကမုတ်တွေအများကြီးတို့အဲ့လိုမျိုးတနိုင်တစ်ပိုင်းနေတော့ယူသွားမှာပေါ့ပြီးလို့ရှင်ဆောင်ပေါ့အဲ့လိုတွေယူသားတမီနဲ့အရေးကြီးပြီးဖုန်းကအသွင်းချိုဖုန်းနဲ့ကျွန်တော်ရေဘူးတဲ့အရေးကြီးတယ်အဲ့ဒါလေးယူသွားမှာပေါ့နော်တရားတော်ထွက်ဖို့တော့စိတ်ကူးမရှိပါဘူးသွားမယ်ဆိုတော့ရွှေဘူအမရေရွှေဘူတငယ်ချင်းတွေအဲ့လိုမျိုးနေသွားကြတာပေါ့ဒါမှမဟုတ်နောက်ဆုံးတရားတော်ထွက်ကမယ်ဆိုတော့အဲ့ရလေးယူသွားပြန်မှာပေါ့နော်ရွှေဘူရဲ့အိမ်ကထဲမှာအများကြီးမှတ်နေရပြီတခါလေးစိတ်ကူးချင်တဲ့အရာပန်းကင်းရဲ့မှာရှောက်ပြီးနေပါပေါ့နော်ခေါင်းဝင်လေးဝတ်ပြီးရောပေါ့နော်အဲ့လိုမျိုးလေးဆိုတော့တကယ်များသွားမယ်ဆိုတော့တကယ်လို့ပန်းကင်းတွေထဲမှာအဲ့လိုမျိုးသွားချင်တယ်ပေါ့ဥဆိုင်ရှိရင်တော့သွားမယ်ပေါ့နော်နောက်တစ်မိကနေ့ထပ်ဖြေပေးပါမယ်ရှင်နဲနဲဘီတခါလေးကြလို့ရှိရင်အလုပ်လုပ်ဖို့ပြင်းသွားတဲ့အချိန်တွေဆိုတာအမှအတခုခုအလုပ်ထဲမှာအဆင်မပြေတာပဲဖြစ်ဖြစ်ပေါ့ဒါမှမဟုတ်လို့ရှိရင်အရန်ပင်ပန်းနေတဲ့အချိန်မျိုးဆိုလို့ရှိရင်အလုပ်လုပ်ကတာညှိ့ွေသွားတဲ့အချိန်မျိုးရှိရဲ့ဒါပေမဲ့အဲ့အချိန်ကခဏလေးပဲဘာလို့လဲဆိုတော့လေရှုပ်ဖို့ဒီအနုပညာလုပ်ကိုဟိုးအောက်ထီရနေပြီးတော့ချစ်ကုတ်ပြီးတော့ရအောင်ကြိုးစားတက်ခဲရတဲ့ဖြစ်တဲ့အတွက်ကြောင့်မို့အလုံးနဲ့ပတ်သက်လာလို့ရှိရင်ရှုပ်ဖို့ကလေအရန်စိတ်က strong ဖြစ်တယ်ပေါ့နော်။အော်တခါလေးကြလို့ရှိရင်ပင်ပန်းတဲ့စိတ်ကြောင့်ငါမလုပ်ချင်တော့ဘူးငါပင်ပန်းလိုက်တာငါအိပ်ပဲအိပ်နေချင်တော့ဆိုတဲ့အချိန်ရှိရဲ။ဘာလို့လဲဆိုတော့အတိကအလုပ်ပင်ပန်းလို့မို့ရာသီဥတုပြင်းတာတော့တခါတည်းတွေတော့လ
လာတာဝေးတာမျိုးဆိုကားပေါ်မှာပဲဟိုတစ်ခါလေးကြာနေတော့လာအချင်းကုန်သွားတဲ့ခီးစင်မျိုးတွေရှိရဲ့အဲ့လိုမျိုးပွဲတွေသွားတာတို့ပါအလုပ်တွေသွားတာရွှေတင်တွေသွားတာဆိုတော့အဲ့ခါကျတော့အရန်ပင်ပန်းတဲ့ဟာစိတ်ပင်ပန်းတာမျိုးတွေရှိရဲ့လူတိုင်းကဘယ်တော့ပဲအလုပ်တွေကိုလုပ်ဖို့ strong man ဖြစ်ဖြစ်စိတ်ကောတူကပင်ပန်းတဲ့အချင်းဆိုအရှိကိုရှိအဲ့ချင်းဆိုနားအောင်နားချင်တယ်နားပေးမှလည်းနောက်ထပ်အလုပ်တွေထပ်ပြီးဆက်လို့ရမှာပေါ့နော်အဲ့ချင်းကလည်းခဏလေးပါပဲပြီးလို့ရှိရင်အလုပ်ကိုဆက်လုပ်ဖို့အတွက်ခွန်အားအရန်အသက်တွေဖြစ်နေတာပေါ့နော်အဲ့တော့ရွှေဘိုးကတည့်တဲ့အထိအလုပ်ကိုလုပ်သွားမှာပါလို့ပြင်းတဲ့အချင်းကတော့ခဏပါပဲလို့ပြောချင်ပါတယ်ရှင်ကဲမိုင်းစတိုင်မြန်မာရဲ့ alphabet question လေးကြီးရဲ့နောက်ဆုံးတစ်ခုကိုရွှေဘိုးကဖြေပြပါမယ်ရှင်ခချလား and ဘယ်တော့မှပြန်မကြုံကျင်တော့တဲ့အဖြစ်ပြက်တွေထဲမှာအဝမ်းနဲ့ကြာလေးလည်းပါတယ်အဲရွှေဘိုးအဲဆယ်ရက်ဆောင်မှုဝဲမဖြေကျင်တော့တဲ့အဖြစ်ပြက်ပေါ့နော်အဲ့ဒါလေးတွေရဲ့ပြီးရွှေဘိုးရဲ့အဖေနဲ့ကိုဆုံးသွားတဲ့အရာမျိုးတွေပေါ့နော်ရွှေဘိုးအဲ့ဒါဟာလေးရွှေဘိုးရဲ့အိမ်မက်ထဲမှာအမြဲတမ်းမှတ်နေရပေါ့နော်အဖေနဲ့ကိုကြောင့်အမြဲတမ်းမှတ်တယ်အဲ့ခါကျတော့လေကိုယ့်ရဲ့စိတ်ထဲမှာလေသူတို့နဲ့ပတ်သက်ပြီးတော့လေသူတို့ဆုံးနေတာခဏခဏဖြစ်နေတာပေါ့နော်အဲ့ဒီဟာတွေရွှေဘိုးပြန်မမှတ်ချင်တော့ပြန်မမြင်ချင်တော့ရွှေဘိုးဘဝမမြင်ချင်တော့အရာတခုပေါ့နော်ဖြစ်နိုင်လို့ရှင်ကိုကကို့မိသားစုတွေကိုချစ်တဲ့သူတွေထက်ကိုရွှေဘိုးကကဘာကြီးရတယ်အယုံဆုံးထွက်သွားချင်တာကိုချစ်တဲ့သူတွေဆုံးသွားတာကိုလိုက်ပို့ရတယ်ဆိုတဲ့ဟာကြီးခံစားချက်ရမဖြစ်ချင်ဘူးအဲ့ဒီဟာရရွှေဘိုးအတွက်အရန်ကိုစိတ်ထိခိုက်စရာ trauma အကြီးဆုံးရခဲ့တာပေါ့နော်နောက်ဆုံးအဖေရင်ဆုံးဆုံးမြအကိုဆုံးတဲ့ချိန်မှာရွှေဘိုးကစိတ်ထက်ကြပြီရွှေဘိုးဒီတခါလေးကစိတ်ကြရောကဖြစ်နေရတော့ကိုထင်လို့ရတယ်ပေါ့နော်အဲ့ဒါမို့လို့အဲ့ဒီအရာတွေကရွှေဘိုးတော့မပြေမသွားခြင်းတဲ့အရာပေါ့တခါလေးကအဲ့စိတ်ကအရင်ဆိုးမိုးနေရောအိမ်မက်တွေခဏခဏမက်နေရောရွှေဘိုးကအကြိမ်ကြိမ်နာကျင်နေရတာအဲ့အဲ့ဒါမျိုးတွေဖြစ်နိုင်လို့ရှိရင်အတိတ်ကိုမေးပါဆိုရင်အဲ့အရာတွေဘုံဘုံဖျက်ချလိုက်တယ်ပဲပေါ့နော်အဲ့တော့ဒီနေ့ alphabet မိခွန်းလေးတွေကိုလည်းရွှေဘိုးကအများကြီးလည်းဖြစ်ပြီးသွားပြီဆိုတော့ကျင်းနေကြမှာထင်ပါတယ်။အဲနောက်ထပ်အစီအစဉ်မှာလည်းဘယ်သူတွေလာမလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကဲ Mindstar မြန်မာကိုကျေးဇူးများရင်တင်ပါတယ်။ See you.